စီးပွားရေးနှင့်ကုသရေးဝန်ကြီးဌာနနှင့်မြန်မာနိုင်ငံစီကုံသည်နှင့်စီလုံငန်းရှင်များအသင်းတို့ပူးပေါင်းစီစဉ်မှုဖြင့်စားသုံးသူပြည်သူများသက်သာသောစိတ်နှုန်းဖြင့်ဝယ်ယူရရှိနိုင်ရန်ယူရဲပြီးအမေရိကန်ဒေါ်လာ12သန်းဖြင့်အမာယူတင်သွင်းခဲ့သည့်စားအုံစီများကိုနိုဝင်ဘာ9ရက်မှစတင်ပြီးတိုင်းဒေသကြီးနှင့်ပြည်နယ်ဒေသအသီးသီးရှိလက်လီလက်ကားရောင်းချသူများကိုတပိတ်သားလျင်လက်ကားစေးငွေကျပ်4240ဖြင့်နေ့စဉ်ဖြန့်ဖြူးရောင်းချပေးလျက်ရှိရာရန်ကုန်တိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်နေပြည်တော်တနင်္သာရီတိုင်းဒေသကြီးနှင့်မွန်ပြည်နယ်တို့အတွက်စားအုပ်စီတန်ချိန် 6,969 ဒသမ 69 တန်ရောင်းချပြီးဖြစ်ကြောင်းသိရပါဗျ။ရန်ကုန်မြို့အတွင်းရှိစားသုံးသူများအတွက်စီအသိန်းရဲ့အစီအစဉ်နဲ့ရက်ကွက်များတို့ဈေးကားများဖြင့်လှည့်လည်ရောင်းချပေးလျက်ရှိပြီးကြံတိုင်းဒေသကြီးနှင့်ပြည်နယ်များတို့လည်းဆက်လက်ရောင်းချပေးသွားမှာဖြစ်ကြောင်းသိရပါဗျ။စားအုပ်စီကိုလက်ကားဝယ်ယူရောင်းချသူများအနေဖြင့်လက်လီအယောင်ဆိုင်များတွင်အသက်တင်အမျက်200ခန့်နှုန်းထက်မပိုသည့်ဈေးနှုန်းများဖြင့်ပြန်လည်ဖြန့်ဖြူးရောင်းချသွားရမှာဖြစ်ကြောင်းနှင့်လက်လီလက်ကားဖြန့်ဖြူးရောင်းချမည့်လုပ်ငန်းရှင်များအနေဖြင့်မြန်မာနိုင်ငံစီကုံသည်နှင့်စီလုပ်ငန်းရှင်များအသင်းဖုန်း399-444-439-295 399-431-5249နှင့်ရန်ကုန်တိုင်းဒေသကြီးစားသုံးသူရေးရာဦးစီးဌာနဖုန်း391-253-2039391-666-668တို့သို့ဆက်သွယ်ဝယ်ယူနိုင်ကြောင်းသတင်းရရှိပါရစေ။